Minglawa dreambymay ni pin just like bare dini ro mega couples day to notion template day go below don't pure are below the pames rally go TV ro ma pipa pi to ma be phit pare template li ye name ko ro Love.No လို့ပြထားပါတယ်ဒါလေးကတော့ Love.No ရဲ့မြင်ရမယ့် dashboard လေးပဲဖြစ်ပါတယ်ဒီပထမဆုံး column မှာတော့ mega his and her name နဲ့ရေးလို့ရမယ်ပြီးရင်မှာတော့ being together ပေါ့နော်ဒီမှာဆိုရင်ကိုယ့်ရဲ့ anniversary date လေးကိုထည့်လိုက်တာနဲ့ days together ကို auto တွက်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့လွယ်တကူကြည့်လို့ရမယ်ပေါ့နော်ပြီးရင်တော့ဒီဘက်မှာ column နှစ်ခုထပ်ရှိပါမယ်ဒီမှာဆိုရင်တော့ goals ကိုမြင်သာအောင်အရင်ဆုံးထည့်ပေးထားပါတယ်goals မှာဆိုရင် text အနေနဲ့ to do ဖြစ်သလား done ဖြစ်သလားယူလို့ရမယ်ပြီးရင်တော့ category မှာဆိုရင်တော့ relationship အတွက်လား personal အတွက်လား travel goal လားစသဖြင့် category ပြန်ခွဲလို့ရအောင်လို့လုပ်ပေးထားပါတယ်ပြီးရင်တော့နောက်ထပ် table တစ်ခုကတော့ date ideas လေးတွေပါလုပ်ချင်တဲ့ idea ရတဲ့ date idea လေးတွေကိုအလွယ်တကူမှတ်ထားပြီးတော့ကြည့်လို့လည်းရမယ်ပြီးတော့ check box လေးနဲ့မို့ tick လုပ်လို့လည်းရမယ်ပေါ့နော် bucket list လည်းအတိုင်းပါပဲနှစ်ယောက်ရဲ့ bucket list လေးတွေကိုရေးထားနိုင်မှာပဲဖြစ်ပါတယ်ပြီးရင်တော့အောက်မှာတော့ပေါ့နော်မျိုး message of the day ဆိုပြီးတော့ထည့်ထားပေးပါတယ်အဲဒါကတော့ဒီနေ့ဒါသူပြောချင်တဲ့စကားလေးတွေကိုပြောချင်တဲ့စကားလေးတွေကိုရေးထားပေးလို့ရမယ်ပြီးတော့ဒီဘက်မှာတော့ memories table လေးပေါ့နော်အဲ့မှာတော့ကိုယ့်ရဲ့ take လေးတွေအမှတ်တရဖြစ်မဲ့နေ့ရက်လေးတွေကို journal အနေနဲ့ရေးလို့လည်းရတယ်ပုံလေးတွေလည်း save လို့ရအောင်လို့လုပ်ထားပေးတာပဲဖြစ်ပါတယ်ပြီးရင်တော့နောက်တစ် table တစ်ခုကတော့ love notes ပါအဲ့မှာတော့ကိုကသူ့အတွက်ရေးချင်တာသူကကိုယ့်အတွက်ရေးချင်တာလေးတွေကိုရေးထားလို့ရတယ်နေရာလုံးမြင်လို့ရတယ်မယ်ပုံစံမျိုးလေးရေးထားပေးပါတယ်ပြီးရင်တော့ဒီဘက်မှာ upcoming dates တွေပါကိုယ့်ရဲ့နောက်လာမယ့် dates လေးတွေကိုကြိုပြီးတော့ plan ထားလို့ရမယ်ပြီးတော့ page လေးတွေပေါ့နော် page လေးတစ်ခုစီပြပြပေးတော့ပါမယ် diary and plan မှာတော့ခုနပြောသလို memories တွေ save လို့ရမယ်ပြီးတော့ date plan လေးတွေကိုသေးစိတ် plan လုပ်လို့ရမယ်ကြည့်လို့ရပါမယ်ပြီးရင်တော့ finance tracker ပါဒါကတော့ couple နှစ်ယောက်လုံးအတွက်budget tracking ရောဒီ transaction တွေကိုသိစိတ်မှတ်လို့ရမှာပဲဖြစ်ပါတယ်ပြီးတော့ saving တွေလည်းဒီလိုမျိုးမြင်သာဒီမှာပေါ့နော်daily transaction မှာဆိုရင်လည်း expense ဆိုရင် expense category ပါအတွက်သုံးလိုက်တယ် income ဆိုရင်လည်းဘယ်သူက income ထည့်တယ်စသဖြင့်အဲ့လိုမျိုးနှစ်ယောက်လုံးအတွက် track လုပ်လို့ရနေမှာပဲဖြစ်ပါတယ်ပြီးရင် category လည်းခွဲထားပေးတာဖြစ်တဲ့အတွက်ဘာအတွက်သုံးတယ်ဘာအတွက်စုတယ်စသဖြင့်မှတ်လို့ရမှာဖြစ်ပါတယ်ပြီးတော့ his and her အနေနဲ့ခွဲထားပေးတဲ့အတွက်ကြောင့်တယောက်ချင်းစီရဲ့transaction ကိုလည်းမြင်သာမှာဖြစ်ပါတယ်ပြီးတော့ဒီဘက်မှာတော့ expense tracker ပေါ့နော် expenses တွေကိုtrack လုပ်လို့ရမယ်ဘယ် category အတွက်ဘယ်လောက်တွေသုံးဖြစ်တယ်ဆိုတာမျိုးလေးတွေပြီးတော့ budget အနေနဲ့လည်းသတ်မှတ်ထားလို့ရတဲ့ဖြစ်တဲ့အတွက် over budget လား under budget လားကိုလည်းအလွယ်တကူကြည့်လို့ရမှာပဲဖြစ်ပါတယ် template ကိုကိုယ့်ရဲ့ partner နဲ့ share ပြီးသုံးလို့ရတာဖြစ်တဲ့အတွက်အရန်ကို organize ဖြစ်နိုင်ပါတယ် travelog ပါ travelog ကတော့myanmar.no မှာပါတဲ့အတိုင်းပဲ trip တွေကို plan လုပ်ရမယ်သွားခဲ့တဲ့ trip တွေရဲ့ memory တွေကို save လုပ်ရမယ်နောက်တစ်ခုကတော့ goals ပါ goals ကတော့ခုနလိုပဲcategory ခွဲလို့ရမယ်ပြီးတော့အလွယ်တကူဒီလို drag and drop to do နဲ့ done ကိုရွှေ့လို့ရမယ်ပုံစံမျိုးဖန်တီးပေးထားပါတယ်ရင်တော့ date ideas and bucket list ပါဒါကတော့နောက်ထပ်ကိုကြိုက်တဲ့ list တွေလည်းထပ်ပြီးတော့ create လုပ်လို့ရပါသေးတယ်နောက်ဆုံးတစ်ခုကတော့ love notes ပါအဲ့ဒါတော့ခုနပြောတဲ့အတိုင်းပဲ notes လေးတွေကို save ထားလို့ရမယ်ပေါ့နော်ဆိုတော့ဒါကတော့ Love.No ဆိုတဲ့ template လေးရဲ့အသေးစိတ်ပေါ့နော်ဒီ template လေးကိုမင်းရဲ့ Facebook page dreambymay မှာဝယ်ယူပေးလို့ရပါတယ် Valentine လေးအတွက် handmade product လေးလည်းအတူတူထွက်ထားတာဖြစ်လို့စိတ်ဝင်စားရင် page ထဲကိုဝင်ကြည့်ဖို့ဖိတ်ခေါ်ပါတယ်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်